ဘသူပဲချစ်သူရရအကုန်လုံးနဲ့မိတ်ဆက်ပေးရမယ်ဆိုတဲ့စီကံချက်ထုတ်တာဘသူပဲရည်သားရရအကုန်လုံးနဲ့ဆက်တယောက်ရည်သားရပြီဆိုရင်ကျန်တဲ့သူတွေအားလုံးကညီမတယောက်လိုဝါမီချစ်ပေးရဒါအဲစကားကိုပြောစကားကိုအဲတင်းတင်းလေးကောင်းကြီးကိုမျိုးကျော်ရည်သားဟောဟမ်ရည်သားရှိပါဦးအာမိသနာကိုလက်ထပ်ယူတော့ပါဟာ Oh my god ဘာဒီကောင်ဟဲ့အေးအကျရဲကြောင်းလို့ရအပိုင်ရိုက်ချပဲဟုတ်တယ်လို့လေဟာမြေအခုတော်တော်ဖြစ်သေးတယ်နားထဲမှာမြေဒီဘက်ကိုလည်းပြန်ရမှာဟမ်ပြန်ရမယ်ဟောအဲ့ဒါဆိုငါလည်းဘာဒီလိုပဲဘယ်လိုအဲ့လိုဖြစ်ငါဒီလိုနေပြီးနေပါပဲရတော့ကျောင်းနိုင်ကြည့်ပြီမတရားလုပ်ရတဲ့အလုပ်ရယ်၊မွေးစေဝါလုပ်ရတဲ့လွဲ၊ကုန်လုပ်တယ်။မင်းကအပြင်မှာပို့ပြီးတော့ကြီးလို့ကောင်းတယ်နော်။ဝေထုံးတော့ငွေရမယ်၊လေထုံးတော့လေပဲရမယ်။မိဘတွေကိုအိမ်ထဲထဲဝတ်တလောက်ပဲသဘောထားတတ်တယ်ငါသား။မကျင်းနဲ့ရဲသွားတိုင်။ဘုရားကိုဖမ်းမဲ့ရဲရလည်းမပေါ်သေးဘူးဆိုတော့လေ။吹散泪泪呢阿便雅的鸡撇破江来的便雅的鸡撇死的便雅的鸡龙美 professor 鸡龙美没有多少时候我也接受这个事情的哇的呢的呢比的呢的ထောင်ထွက်တယောက်ကိုတလေးတစားနဲ့သွားကြိုတယ်။မောင်ဝတ်ထိုင်ငေါ့ယူနီဖောင်းကတန်ဖိုးကြမသွားဘူးလား။မျိုးကြောင်ထောင်ကြမောင်ကြောင်ဟမ်ကျွန်တော်စာရိတ်တာအထီးကျန်တဲ့ဒေါမခံနိုင်လို့ကဂျမ်းမီဂျာဂျမ်းလိုက်တာ Surprise Enter Winnie Lesson အဆုလာလာနေလက်စင်းနဲ့ကြည့်လို့မမြင်ရပါနဲ့နှလုံးသားနဲ့ကြည့်ရင်တော့မြင်ရပါလေဟာဘသူပဲချစ်သူရရအကုန်လုံးနဲ့မိတ်ဆက်ပေးရမယ်ဆိုတဲ့စီကံချက်ထုတ်တာကိုမျိုးကျော်ဤစာဟောဟမ်ဤစာနာနေကြလမ်းမနေစဉ်ဆောင်းနေမယ်သူကိုကွယ်ဒီလိုမျိုးနင်းနီးကကစကားပြောဘူးတော့မှဘန်းလူတယောက်ပဲရှိတာအဖြူတယ်ဤဘလို့ရှက်မှတော့မသိဘူးရေးသားဖြစ်ပြီးဘယ်တော့ကြရင်ဖတ်လို့ရတယ်အခုဖတ်လို့ရပြီအခုဖတ်လို့ရပြီဖတ်တော့ဂိုင်ကွာဟဲ့ဟဲ့ခေါင်းလာနေတော့ရအောင်မင်းတို့တို့ထိမယ်ဆိုရင်ငါ့ကိုအရင်တတ်မှာရမာမင်းဖြစ်နေအရေးဒီလိုက်ပြီးမီးပုံရှို့မယ်ကောငါပဲမျိုးကျော်ကိုရှောင်းလို့မျိုးကျော်ဆိုရဲကောင်ကျုပ်ရှိမှဒူးထောက်ပြီးတော့တောင်းမယ်ရှင်တို့လူမျိုးတွေကိုကျမဖေရဲ့စခန်းမှာအများကြီးတွေ့ခဲ့ပြီတော့မပြောနဲ့ဆုံးရှုံးသွားတဲ့တံမိုးတားသူတို့ဘွားကြီးကိုအကျော်ပြတ်ယူမှာပေါ့ဗျာမင်းဖေကဥပဒေရဲ့အထက်မှာတက်ရက်ချင်နေလို့ငါပြောနေ Yes တောင်ပေါ်ကလူကတောင်ကလူကိုငုံကြည့်တယ်သေးသေးလေးပဲမြင်ရတောင်ကလူကတောင်ပေါ်ကလူကိုမော့ကြည့်တယ်သေးသေးလေးပဲမြင်ကုန်သွားတာခဘယ်ရောင်ရောင်ဒီလက်ထိုက်တယ်ဘောက်ဆိုပြီးတော့ကပ်လိုက်ပါတန်တဲ့အပြစ်ကမကြာမီလာမီမြော့ကိုမျိုးကျော်ဤစာဟောဟမ်ဤစာနာနေကြလမ်းမနေစဉ်ဆောင်းနေမယ်သူကိုယ်ွယ်ဒီလိုမျိုးနင်းနီးကကစကားပြောဘူးတော့မှဘန်းလူတယောက်ပဲရှိတာအဖြူတယ်ဤဘလို့ရှက်မှတော့မသိဘူးရေးသားဖြစ်ပြီးဘယ်တော့ကြရင်ဖတ်လို့ရတယ်ခုဖတ်လို့ရပြီခုဖတ်လို့ရပြီဖတ်တော့ဂိုင်ကွာအပြင်နဲ့အထင်းနဲ့တော့ပဲတူတယ်အပြင်ကတော့ကိုချစ်တာပေါ့အဲ့ဒါကိုချစ်တာပေါ့အဲ့ပေါ့ခုဝင်ပြောပြရစေနေဝင်းဒီကားမှာအကယ်ဒမီရကုန်ရတယ်ကျွန်တော်ယုံကြည်တယ်တကယ်ကောင်းမှာတကယ်ကောင်းတာရမ်းချစ်ကြည့်တယ်ကျင်းတို့ဟာနော်အိုင်ချင်းမီမတရားလုပ်ရတဲ့အလုပ်ရယ်မွေးစေဝါလုပ်ရတဲ့လွဲကုန်လုပ်တယ်လွေရဲ့ချွေးစားလေးတွေနဲ့အပြင်ညာတကြီးဖြစ်ဖို့ကြောင်းလာတယ်ပညာတကြီးဖြစ်စေတယ်အကြီးလုံးမဲ့
ไม่รู้ตัวหรอกไงเจ๊ซุชินตะเงินเช่นนี้จ้ะทองด้วยเดียวกูตะเลตะซ้าเนี่ยตั้วจู่เลยมองไม่ทันงอกอยู่นี่พอแต่งกูจ่ไม่ตั้วอูล่ะหึอยู่จ่ทองจ่มองจ่หึจโนซาริตานานิจาลัมมานิเซซองนี่เมตึกกูกวยอยู่ตรงนี้นี้กะกะสกาเปียวอูล่ะมาตั้วหนูเดียวเว้ยสิอ่ะ ครับเดี๋ยวเราอารมณ์ปองพี่แล้วจุดตาอารมณ์ได้ในคราวนี้บาเปียวกูเพรสเชอร์มาอารมณ์แล้วก็ว่าบาดีไปจ๋าเลยอารมณ์ชัดๆเลยตลอดเลยจริงๆนะครับเนี่ยตะเกณฑ์20เนี่ยนี่จ๋าจุงลินะคาจ๋าเลยอารมณ์ทวบพี่แล้วจริงๆมาเท่มาอ้ายบาไม่บาครับครับเดี๋ยวเราไปเอาของมาแม้อยู่มาตะทีละเนี่ยไม่ทุกอย่างละชื่อเท่าไหร่ไม่ใช่ครับครับเดี๋ยวปฐมกาลุงอ่ะกําไรอยู่เนาะอะกูดีกาจ้ะรอမျိုးจ่อบาเปียวไกด์ดาเน้งนี้นี่
ကွာဘုရားအကုန်လုံးတော့ကြိုက်ကြတယ်ပေါ့နော်ဒါပေမဲ့လည်းဟိုကျွန်တော်လည်းကျွန်တော်ကြည့်နေတယ်တော့လိုအပ်ချက်လေးတော့ကိုယ့်အကူတော့တွေ့ပါတယ်ဟောအဲ့တော့ကျွန်တော်ထပ်ပြီးတော့ပြင်ဆင်ပြီးတော့ထောက်ပါနေကြတယ်ကျွန်တော်ဒီချက်ပို့ပြီးတော့ကောင်းအောင်ကျွန်တော်ကြိုးစားအောင်ဟောကျွန်တော်ကတော့ အဲ့လိုမျိုးပါနော်အဲ့လိုမျိုးတော့လဲစားလဲချီလဲအဲ့တော့ကာရီတာဇာရီတာလေးတမျိုးစီကျွန်တော်ကဒီကာရီတာထဲမှာကျွန်တော်နေနေရတာဖြစ်တဲ့အတွက်ကျွန်တော်ကဒီတိုင်းပဲကျွန်တော်နေနေရပါနော်အဲ့တော့နောက်ဆုံးပြီးသွားတဲ့အတိတွေကျွန်တော်ဒီတိုင်းပဲပေါ့စကားရဲ့ပါရဲ့ချစ်တဲ့သူတို့ပါရဲ့ချစ်တဲ့သူတို့ပါပဲပါကြဆွားရုံပါစေဟုတ်အော်အပြင်နဲ့ထဲနဲ့တော့ပဲတူတယ်အပြင်ကတော့ ကိုချစ်တာဟောအဲ့ဒါတော့မြန်မာကြီးကနေတာပေါ့အေးပေါ့အပြင်ကတော့ဘယ်တူမလဲဒါကတော့ဟိုပါဘောဒါကရုပ်ရှင်တွေကကြိုက်တာဆိုတော့ဒီကုမ္ပဏီပြောပြရစေနေဝင်းဒီကားမှာအကယ်ဒမီရောက်ကုန်ရတယ်ကျွန်တော်ယုံကြည်တဲ့တကယ်ကောင်းတာတကယ်ကောင်းတာရချစ်ကြည့်တယ်အေးပြောပါဟောအဲ့ဒါဒီစကားထဲမှာလည်းအခုရဲ့ action ကျွန်တော်ကတခုပဲပေါ့နော်ဟိုလူမျိုးကျွန်တော့ပလော့တွေကိုအဲ့လိုမျိုးအားပေးကြရတော့ကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်ကရိုက်ခံနေမှာကျွန်တော်တချို့ဟိုဟာရေးပေးတာလည်းကောင်းပါတယ်ဟိုကျွန်တော်အဆင်ပြေတဲ့အားလေးတွေကျွန်တော်တချို့ဟာကြီးကျွန်တော်ကအားပါသွားတဲ့ကောင်ကျွန်တော့ကျွန်တော်ထွက်သွားရင်ရှိတာပဲကျွန်တော်ကျွန်တော်ထွက်သွားတဲ့ဟာတွေကကြတော့လေအဲကျွန်တော်ရဲ့စကားတွေပြင်တာကျွန်တော ကျွန်တော
ကိုယ်တော်ဥမ္မာတို့ဒီတိထောင်ကောင်းလို့ပါဟုတ်ဒီလိုမျိုးနင်းကြီးကက်ကက်စကားပြောဦးရတော့မှာတန်းလို့ရွယ်ရှိတာအဖြူတွေကြီးဘယ်လိုရှင့်မှာတော့မသိဘူးကြီးရပြည့်ပြီဘယ်လောက်ကြာရင်ဖတ်လို့ရတယ်အခုဖတ်လို့ရပြီအခုဖတ်လို့ရပြီဖတ်တော့ကြာရင်ကွာဖတ်ကားရှင်းကားတကားတကားတော့မှာကွာဖတ်မိုက်မိုက်ဆိုတော့အဲ့တော့ဒီကောက်ဆက်မယ်ဘူးတို့ရဲ့ခန်းတရားရေးအမောက်ဟုတ်ပါဘူးခဏလေးပါပါ
အဲ့လိုမျိုးမြင်ရပါတယ်ဒါပေမဲ့ဒီကားကတော့တဲတာတဲ့နည်းနည်းနည်းလာတဲ့ပုံကတော့နည်းနည်းလေးကြောက်တဲ့ပုံကလည်းလည်းပြရဲဆိုတော့တော်တော်အဲ့တော့ तू ကတခြားနေရာဇာရှိပြင်မဲ့ဒီနေရာမှာရတာသူ့ဇာတွေကသုံးဝင်အဲ့ဒီမှာအဲအဲ့လိုမျိုးအဲ့လိုဆက်စားတာပါဟုတ်လားအကယ်ဒမီပြန်မှန်းလာလားအကယ်ဒမီရပဲလို့ထင်လားဟောမရှိပါဘူးဗျာရောက်နေရောဒါမရပါဘူးเออบาบิโอนี่เราอารมณ์จ่ายอ่ะครับอู้จ่อสรว่าลงอ่ะไอ้หลูจ่ายได้ไอ้หลูจ่ายได้ดิโหลลงอ่ะแฮปปี้เนี่ยเราก็ค้านได้เลยสรว่าเราเปล่าอ่ะวะเนี่ย
တော်ပြောတာဟောဒါပေမဲ့အဲ့တလောဟိုမပြစ်ပါဘူးဒါပေမဲ့ကျွန်တော်လည်းပြောတာဟောဘာပြောကျွန်တော်ဆရာကြီးနဲ့ခိုင်းနိုင်တယ်ဆိုတော့မင်္ဂလာတောင်ကိုချားလို့ဟုတ်မင်္ဂလာတောင်ရှိရကျွန်တော်မီဒီယာတွေတော့တက်တက်ဖိတ်ပြီးအင်တာဗျူးလုပ်မယ်ဟုတ်ကျွန်တော်ဟာဆိုတော့ဒီမှာဘာလဲမီဒီယာတက်တက်အင်တာဗျူးလုပ်တယ်ဟုတ်ကဲ့ဟုတ်ကဲ့ဟိုဟာကျွန်တော်တို့နှစ်ယောက်ပေါ့နော်အခုကြာကျွန်တော်ဒါဟိုဟာရုပ်ရှင်ပရက်ရှင်ပါဆိုတော့ဒီရုပ်ရှင်နဲ့ပတ်သက်တဲ့ဟာလေးပဲကျွန်တော်ပြောချင်တယ်ဟိုဟာကြာလို့ရှိရင်ကျွန်တော်တို့နှစ်ယောက်အတူကျွန်တော်ရဲ့ချောရဲ့အတူတူနေရာကိုကျွန်တော်ပြောပါမယ်နော်ပေါက်ပေါက်ပြာပါတော့အဲ့ဒါဘာကြောင့်လို့ထူးနေလဲအခုကရက်တော်နေတာဘာလို့ထူးနေလဲအာမတော်ပါဘူးကျွန်တော်လည်းမပြောတယ်ဘူးအဲ့ဒါတော့ကျွန်တော်တို့အကုန်လုံးကတော့အကောင်ဆုံးတော့ဝိုင်းပြီးတော့ပြုတ်ဆောင်ကြတာပဲလုံးကြတာအဲ့ဘယ်လိုပြောမလဲပရိသတ်ကအဲ့ဒီအပေါ်မှာသူတို့ချိန်တတ်တဲ့အတွက်သူတို့အားပေးတာကျွန်တော်ကျေးဇူးများကြီးတင်ပါတယ်။ဘာဖြစ်ကျွန်တော်ဒီကားမှာဆိုတော့ဟိုကောင်ကျော်ထွန်းတို့ကျွန်တော်စပင်ဆိုရင်လည်းလင်္ကာဒီပကောင်ကျော်ထွန်းတို့ဆိုတော့ကျွန်တော်ကူညီတာအဲ့ဒီစပင်အကောက်ဆိုရင်လည်းချောကကျွန်တော်တေချာချပေးတာပြီးတော့တေချာပြင်ဆင်ပေးတာအဲ့လိုမျိုးပေါ့နော်။ဘာဖြစ်ပြောကျွန်တော်ချောကကူညီပေးတဲ့အတွက်ကျွန်တော်ဒီကနေကျေးဇူးများကြီးတင်ပါတယ်။ဆိုင်တာကပြပါပေးပါဦး။ဟုတ်ကဲ့ကျွန်တော်22ရက်နေ့ဒီဇင်ဘာ22ရက်နေ့ကြာလို့ရှိရင်ကျွန်တော်ဇာရိတာကမြန်မာတပြည်လုံးဝတင်မှာဖြစ်ပါတယ်အဲ့တော့ပြည်သက်တွေအားလုံးသွားရောက်ကြည့်ရှုပေးပါကျွန်တော်တို့ဇာရိတာအဖွဲ့သားတွေအားလုံးက special အသေးချာကိုကြိုးစားထားတာဖြစ်ပါတယ်အားလုံးဖိတ်ခေါ်ပါတယ်ခင်ဗျတွေ့မယ်